မင်္ဂလာညချမ်းပါခမည်းဩဂတ်လ5ရက်နေ့ည9နာရီတိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်နောင်နောင်ပါခမည်းအခုညနားဆင်ကြရမယ့်သတင်းတွေတင်ပါစကိုင်းမြို့ကစီးပွားရေးလုပ်ငန်းရှင်ကိုအာဏာသိမ်းစစ်ကောင်စီစစ်တပ်ကပြစ်ခတ်ဖမ်းဆီးတဲ့သတင်း KNU နဲ့ DKBA တို့ပြန်လည်ပေါင်းစည်းရတဲ့ကော်တူးလေအာမီကိစ္စညှိနှိုင်းဆွေးနွေးကြိုက်တွေဖို့ထိပ်ပိုင်းခေါင်းဆောင်တွေတွဲဆုံညှိနှိုင်းပြီးနှုတ်အားဖြင့်သဘောတူလိုက်တဲ့အကြောင်းမီဇိုရမ်ပြည်နယ်မှာမြန်မာနိုင်ငံသားစီကနေငွေကျပ်သိန်း 5,000 ကျော်တန်ဖိုးရှိတဲ့ဘိန်းဖြူတွေဖမ်းဆီးရမိတဲ့သတင်းနဲ့ကိုရီးယားနိုင်ငံနှစ်နိုင်ငံကြားကတင်းမာနေတဲ့ခံစစ်နေမြေ DMZ စစ်မြေဇုံကိုနန်စီပလိုစီတွားရောက်လေပတ်မယ်အကြောင်းသတင်းတွေကိုတင်ဆက်ပေးပါမယ်ခင်ဗျာ။စကိုင်းမြို့ကသတင်းတပုတ်နဲ့အရင်ဆုံးဆက်လိုက်ကြရအောင်ပါ။စကိုင်းမြို့ကစီးပွားရေးလုပ်ငန်းရှင်တဦးရဲ့နေအိမ်ကိုအာဏာသိမ်းစစ်ကောင်စီစစ်တပ်ကဩဂတ်လ၄ရက်နေ့ညပိုင်းမှာဝင်ရောက်စီးနှင်ပြီးစီးပွားရေးလုပ်ငန်းရှင်ကိုပြစ်ခတ်ဖမ်းဆီးသွားတယ်လို့ဒေသခံတွေကပြောပါတယ်။ရွာထောင်ကတထဲဦးမြင့်ဆန်းကိုည၁၀နာရီခွဲလောက်ကဝင်ဖမ်းသွားတာပါ။စစ်တပ်ကရိုးရိုးမဖမ်းဘဲတနက်နဲ့ကိုပြစ်ခတ်တာနှစ်ချက်သုံးချက်လောက်တနက်တန်ကြားလိုက်ရတယ်။အခုဆေးရုံရောက်နေတဲ့ဒဏ်ရာကအတော်လဲစိုးရိမ်ရပါတယ်လို့စကိုင်းမျိုးခံတဦးကပြောပါတယ်။အာနာသိန်းစစ်ကောင်စီတပ်ဖွဲ့ရဲ့ပြစ်ခတ်မှုကြောင့်ဦးမြင့်ဆန်းရဲ့နောက်ကျောမှာတနက်ကြည်စံဒံယာနှစ်ချက်ရရှိပြီးစကိုင်းမြို့ကတင်200ဆန့်ဆဲယုံမှာဆဲကုတမှုခံယူနေတာပါအဲ့ဒီပြစ်ခတ်ဖမ်းဆီးခံရသူဟာစကိုင်းမြို့ရွာထောင်ရက်ကွက်ရွာထောင်လမ်းကွဲအနီးမှာနေထိုင်တဲ့အသက်50အရွယ်ဦးမြင့်ဆန်းဖြစ်ပြီးစီဆက်လုပ်ငန်းပိုင်ရှင်တဦးဖြစ်တယ်လို့သိရပါတယ်သူ့ကိုအာဏာသိမ်းစစ်ကောင်စီစစ်တပ်ကစစ်ကားအသေးတွေနဲ့အင်အားအများအပြားသုံးကဝင်ရောက်ဖမ်းဆီးခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်စကိုင်းမြို့မှာဩဂတ်လ၄ရက်နေ့ညပိုင်းကလည်းဇေယျကွက်တဲ့အတွင်းမှာရှိတဲ့လက်ဖဲရည်ဆိုင်တဆိုင်မှာထိုင်နေတဲ့အမျိုးသမီးငယ်၃ဦးကိုအာနာသိန်းစစ်ကောင်စီတပ်ဖွဲ့ကဖမ်းဆီးသွားတယ်လို့လည်းဒေသခံတွေကပြောပါတယ်ခင်ဗျာအခုဆက်လက်ပြီးတော့ KNU ဖက်ကသတင်းတပုတ်နဲ့ဆက်ရှင်ပါတယ်ကရင်အမျိုးသားအစည်းအရုံး KNU နဲ့ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKBA ကထိပ်ပိုင်းခေါင်းဆောင်တွေဟာဩဂတ်လ၃ရက်နေ့ကတွဲဆုံခဲ့ကြပါတယ်အဲ့ဒီတွဲဆုံပွဲမှာKNU, KNLA, DKBA ထိပ်ပိုင်းခေါင်းဆောင်တွေကအချက်၅ချက်ပါတဲ့သဘောတူညီချက်၅ချက်ကိုလက်မှတ်ရေးထိုးသဘောတူဆုံးဖြတ်ခဲ့ကြပါတယ်။အဲ့ဒီသဘောတူညီချက်၅ချက်ထဲမှာကော်တူးလေတက်မတော် KTLA ကိစ္စနဲ့ပတ်သက်ပြီး DKBA စစ်ဦးစီးချုပ်ဘိုလ်ချုပ်ကြီးစတီနဲ့ KNU ကဒူးပုံမှုကြီးနေသားထုတော်ကညှိနှိုင်းဆွေးနွေးကြိုင်တွေဆောင်ရွက်ဖို့တာဝန်ပေးအပ်တာ DKBA နဲ့ KNU တို့ပြန်လည်ပေါင်းစည်းရဲ့အတွက်နှုတ်နဲ့သဘောတူတာလက်တလောအောက်ရှေ့တောက်ဖွဲ့ဝင်တွေကိုတစုတစည်းတဲ့ဖြစ်တဲ့အကြောင်းယာယီအမှတ်တံဆိပ်တစ်ခုကိုညှိနှိုင်းတက်ဆင်သွားမယ်ဆိုတဲ့အချက်တွေပါဝင်ပါတယ်။ဒါအပြင်နှစ်ဖက်တွဲဆုံမှုကိုအနည်းဆုံးတစ်လတစ်ကြိမ်တွဲဆုံကြဖို့ KNU ဘဟုက DKBA အတွက်ထုတ်ပြန်ထားတဲ့တင့်မြင့်ဆောင်64ထုတ်ပြန်ကြေညာချက်ကိုပြန်လည်ဖြတ်သိမ်းပေးဖို့နဲ့လက်တလောဖြစ်ပွားနေတဲ့ရန်သူထိုးစစ်ပြီးဆုံးစေဖို့အတွက် DKBA စစ်ဦးစီးချုပ်ဘိုလ်ချုပ်ကြီးစတီးကတာဝန်ယူပြီးစစ်ကောင်စီနဲ့ဆွေးနွေးဖို့သဘောတူဆုံးဖြတ်ခဲ့ကြပါတယ်။တကယ်လို့ညှိနှိုင်းဆွေးနွေးဖို့သဘောမတူရင်တိုင်းအင်အားအလုံးအရင်နဲ့ထိုးစစ်ဆင်လာမယ်ဆိုရင်အတူတကွပူးပေါင်းဆောင်ရွက်ဖို့သဘောတူဆုံးဖြတ်ကြောင်း KNLA နဲ့ DKBA စစ်ဦးစီးချုပ်တို့ကကိုယ်တိုင်လက်မှတ်ရေးထိုးသဘောတူဆုံးဖြတ်ခဲ့ကြတယ်လို့ဆိုပါတယ်။ဒါပေမဲ့ဒီလိုပူးပေါင်းဆောင်ရွက်မယ်အချက်ဟာသူတို့ရဲ့သဘောထားနဲ့လုံးဝမသက်ဆိုင်ဘူးလို့ DKBA စစ်ဦးစီးချုပ်ဘိုလ်ချုပ်ကြီးစတီးရဲ့လက်မှတ်နဲ့ဩဂတ်လ၄ရက်နေ့ရက်စွဲနဲ့ထုတ်ပြန်ထားပါတယ်။အဲ့ဒီဆွေးနွေးပွဲနဲ့ပတ်သက်ပြီး KNU နဲ့ DKBA ကိုမြစ်စိမကဆက်သွယ်ခဲ့ပေမဲ့ဖုံးလက်ခံဖြစ်ကြတာမရှိပါဘူး။ဒါအပြင်အဲ့ဒီတွဲဆုံဆွေးနွေးညှိနှိုင်းမှုနဲ့ပတ်သက်ပြီးနှစ်ဖက်စလုံးကတရားဝင်သတင်းထုတ်ပြန်ထားတာလည်းမရှိသေးပါဘူးခင်ဗျာ။အခုဆက်လက်ပြီးတော့မီဇိုရမ်ဖက်ကသတင်းတပုတ်ပါအိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်အိုင်ဇောမြို့မှာမြန်မာနိုင်ငံသားတဦးစီကနေဘိန်းဖြူ128.2 ဂရမ်ဖမ်းဆီးရမိပြီးနိုင်ငံတကာဈေးကွက်ပေါက်ဈေးအရမြန်မာကျပ်ငွေ3,500ကျော်တန်ဖိုးရှိတယ်လို့မီဇိုရမ်ရဲတပ်ဖွဲ့ကသတင်းထုတ်ပြန်ပါတယ်။ဩဂတ်လ4ရက်နေ့မှာကြိုတင်သတင်းအရအိုင်ဇောခရိုင်အထူးရဲတပ်ဖွဲ့နဲ့အာသန်ရိုင်းဖယ်ပူးပေါင်းပြီးအိုင်ဇောမြို့မှာမြန်မာနိုင်ငံရှင်းပြည်နယ်ကနေလာတဲ့အသက်40ကျော်အရွယ်အမျိုးသားကိုမူရည်ဆဲဝါတွေနဲ့အတူဖမ်းမိခဲ့တာဖြစ်ပါတယ်။အဲဒီဖမ်းမိသူကိုဆက်လက်စုံစမ်းစစ်ဆေးဖို့နဲ့တရားဥပဒေအရတရားစွဲအရေးယူနိုင်ဖို့ကုလီကွန်ရက်ကွက်ရဲစခန်းမှာအမှုဖွင့်ထားတယ်လို့သိရပါတယ်။အခုတော့မြန်မာနိုင်ငံသားတွေစီကနေမူရည်ဆဲဝါတွေမကြခဏဖမ်းဆီးရမိနေတဲ့သတင်းတွေကြားနေရတာအတော်လေးစိတ်ပျက်စရာကောင်းပါတယ်။ကျွန်တ
ကျွန်တော်တို့ကသူများတိုင်းပြည်မှာလာနေရတဲ့အချိန်ကိုတိုင်းပြည်ကလူတွေကဥပဒေစည်းကမ်းတွေကိုမလိုက်နာကြတော့ဒေသခံတွေကစစ်ဘေးရှောင်တွေအပေါ်အမြင်ဆောင်ပြီးစေတနာပြမှာကိုစိုးရိမ်မိပါတယ်လို့အမြင်မပေါ်လို့တဲ့မီဇိုရန်ရောက်မြန်မာနိုင်ငံတားတူကမျိုးစိမှာကိုပြောပါတယ်ဒေသခံတွေအကြမ်းမာတဲ့အခုလိုမူရစ်စေဝါတွေဇက်တိုက်ဖမ်းဆီးရမိနေမှုအပေါ်မှာအမြင်ကွဲပြားမှုတွေရှိနေပါတယ်မြန်မာနိုင
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်ခင်ဗျာ။ အခုဆက်လက်ပြီးတော့နောက်ဆုံးရနိုင်ငံတကာသတင်းတပုတ်ကိုတင်ဆက်ပေးပါမယ်။ကိုရီးယားနိုင်ငံနှစ်နိုင်ငံကြားမှာတင်းမာနေတဲ့စစ်နေမြေ တောင်ကိုရီးယားခီးစဉ်အတွင်းမြောက်ကိုရီးယားနဲ့နယ်စပ်ကတင်းမာတဲ့ခံစစ်ဇုံတီအမ်ဇက်တို့တွားရောက်လေပတ်မဲ့အကြောင်းတာဝန်ရှိသူတို့ကအေအက်ဖီကိုပြောကြားခဲ့ပါတယ်။တောင်ထဲမြောက်ကိုရီးယားတပ်ဖွဲ့များမြန်တချင်းဆိုင်ခံစစ်ပြင်ထားတဲ့တင်းမာတဲ့စစ်မဲ့ဇုံတို့ကြာတာပရီးနေ့မှာတွားရောက်လေပတ်မယ်လို့၎င်းကဆိုပါတယ်။အဆိုပါတွားရောက်မှုဟာ2019ခုနှစ်ကတမ်တာဒေါ်နယ်ထရန့်နဲ့
ဩဂတ်စ်လ9ရက်နေ့ည9နာရီအထိနောက်ဆုံးရသတင်းတွေကိုနားဆင်ခဲ့ကြရတာဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆက်အာဏာရှင်ကက်ဘေးကနေကင်းဝဲပြီးတော့ကိုစိတ်နှစ်ပါးကျန်းမာရှမ်းသာကြပါစေလို့ညစီမဝိုင်းတော်သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။ကျွန်တော်တို့မနက်ဖြန်မနက်မှာမင်္ဂလာသတင်းတွေနဲ့အတူတူပြန်ဆောင်ကြရအောင်ပါခင်ဗျာ။